ဗုဒ္ဓဟောကြားစိတ်ဖြစ်စည်းမှုကိုလျှော့ချခြင်းဤများအကြောင်းတရားဒေသနာတော်ဗုဒ္ဓဟောကြားစိတ်ဖြစ်စည်းမှုကိုလျှော့ချဤများဒီနေ့ဒီတရားကိုဘုရားဘာသာဝင်သူတော်စင်များအနေနဲ့ဘုရားမြတ်စွာဟောကြားတဲ့အတိုင်းပိဋကစာပေကထုတ်လုပ်ပြီးတော့ဟောပြောမှဖြစ်သည့်အတွက်ကြောင့်အလေးနဲ့အာယုထားပြီးတော့မှတ်သားစဉ်းစားဆင်ခြင်ပြီးတော့မိမိတို့ကိုယ်တိုင်လိုက်နာကျင့်သုံးဖို့မြတ်စွာဘုရားတရားတော်ဆိုတာနံပါတ်1နာယူမှတ်သားကြရတယ်နာယူမှတ်သားပြီးတော့မပြောက်ပြက်အောင်ဆောင်ထားပြီးတော့မိမိဘဝနဲ့ဆက်ဟပ်ပြီးတော့လေ့လာသုံးသပ်ဆင်ခြင်ကြဖြစ်တယ်ဆင်ခြင်ပြီးတော့ရှောင်ရံနဲ့ဆောင်ရံဒီနှစ်ခုရှောင်ရမယ့်ဟာကိုရှောင်ခြင်းဆောင်ရမယ့်ဟာကိုဆောင်ခြင်းဆိုတဲ့ဒီလမ်းအတိုင်းကြည်ကြံကြိုးကိုအထောက်မှမြတ်စွာဘုရားဟောကြားတဲ့အဆုံးအမတွေဟာမိမိပေါ်မှာအကျိုးသက်ရောက်မှုဖြစ်မှာဖြစ်တယ်မကြမ်းမမာလို့ဆေးကုသခံတဲ့ပုဂ္ဂိုလ်ဟာဆေးဝါးကျွမ်းကျင်တဲ့ယောဂကျွမ်းကျင်တဲ့ဆရာဝန်ကနေပြီးတော့ရှောင်ရံနဲ့ဆောင်ရံတောက်သုံးရံဆေးပြားပေးထားတဲ့အခါမှာမိမိတို့မတည့်တဲ့အစာများကိုရှောင်ခြင်းဆေးမမှန်တောက်ခြင်းလိုက်နာခြင်းဖြစ်လာလဲယောဂပြောက်ခြင်းဆိုတဲ့အကျိုးကိုရနိုင်ထို့တူပဲမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာလဲဆုတောင်းနေရမယ့်အရာမျိုးတွေမဟုတ်ဘဲနဲ့နာယူမှတ်သားပြီးတော့လက်တွေ့ကျင့်သုံးလိုက်တာမှအကျိုးရှိတဲ့အရာဖြစ်တယ်။ဒါကြောင့်မို့ဘုရားဘာသာကိုဘာသာလို့ခေါ်နေကြတော့လဲမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးမှုသာလည်းဖြစ်တယ်နော်။အဲတော့ဗုဒ္ဓဟောကြားတဲ့စိတ်ဖြစ်စည်းမှုများကိုလျှော့ချတဲ့နည်း Buddhist way of stress reduction လို့ပြောမယ်ဆိုရင်ပြောလို့ရတယ်လောကကြီးမှာ stress လို့ခေါ်တယ်စိတ်ဖြစ်စည်းမှုဟာလူတွေမှာတနေ့မဟုတ်တနေ့တစ်ချိန်မဟုတ်တစ်ချိန်တွေ့ကြုံနေကြစိတ်ဖြစ်စည်းမှုကနေကင်းလွတ်ပြီးထာဝရပျော်ရွှင်နေတဲ့ဆိုတဲ့ပုဂ္ဂိုလ်ဟာတာမန်ပုဂ္ဂိုလ်ရဲ့ခြားမှာဆိုရင်မရှိနိုင်ဘူးပေါ့နော်ဘလောက်ပဲစီးပွားရေးတွေအောင်မြင်လောက်ပဲလောကကြီးမှာအဆင်ပြေနေလူတွေဟာစိတ်ဖြစ်စည်းမှုဆိုတာလည်းနဲ့တနေ့တစ်ချိန်မှာကြုံတွေ့ကြအဲ့ဒါလိုကြုံတွေ့လာတဲ့အခါဘယ်နည်းနဲ့လျှော့ချမလဲဆိုတာမြတ်စွာဘုရားဟောကြားဆုံးမထားတာရှိတယ်ဘဝမှာအကောင်းဆုံးနေနည်းဖြစ်ဖို့အတွက်မြတ်စွာဘုရားကလမ်းညွှန်မှုပြောထားတယ်ပေးထားတယ်ဓက္ခံဃာပတံတာဓုလူလောကမှာနေထိုင်ပြီဆိုရင်ကိုယ်လုပ်ကိုင်ဆောင်တောင်းရတဲ့အလုပ်ကိုင်နဲ့ပတ်သက်ပြီးလိမ္မာကျွမ်းကျင်မှုဆိုတာမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်။ဒါဟာဘဝမှာအဆင်ပြေဖို့အတွက်လုပ်ငန်းကျွမ်းကျင်မှုရှိရနေ့စဉ်ဘဝမှာကိုယ်လုပ်တဲ့အလုပ်ကိုကျွမ်းကျင်မှုရှိတန်ဝိပိစ္ဆစဘောဇနံလုပ်ငန်းကျွမ်းကျင်မှုပေါ်မှာအကြောင်းပြုပြီးတော့ရရှိလာတဲ့ငွေကြေးတနာမိမိနဲ့ပတ်ဝန်းကျင်သို့မဟုတ်မိမိမိသားစုမှာစနစ်တကျခွဲဝေသုံးစွဲမှုဟာလည်းပဲလူဘဝမှာအဆင်ပြေစေတာဖြစ်သောကြောင့်ဒါလည်းလုပ်ကိုလုပ်ရမယ်အလုပ်တစ်ခုလို့ဆိုလို့
era nakune pivila loso tama avien pyome soy alo kai kaung ne yala de pisi mi dasu ne pyome shin shin khwe wi tong ne da de pi ye la loso ma pi de ye chi de achet nakku shi de eri ye chi de achet nakku ga pha le loso aha to atha la be tuအောင်မြင်ကြီးပွားလာတဲ့အခါမှာလူတွေဟာမော်ကြွားပြီးတော့ဖြစ်လာတယ်မိုးမမြင်လေးမမြင်မဝင်မြင်လာတတ်တယ်အဲ့ဒါဟာကြာဆုံးခြင်းရဲ့အကြောင်းဖြစ်တယ်ဒါကြောင့်မို့အောင်မြင်ကြီးပွားပြီးအစဉ်ပြေးနေတဲ့အခါမှာမောက်ပါခြင်းမော်ကြွားခြင်းဆိုတာကိုမရှိခြင်းဟာလေလူဘဝမှာကောင်းတဲ့အရာတစ်ခုဖြစ်လို့တတိထားကြရမယ်အရာတစ်ခုပဲဘောနောက်ဆုံးတစ်ခုကြတော့အထဗျပတ္တိအပြထုံးလောကကြီးမှာအစမပြေဘူးတစ်ခုခုပျက်စီးဆုံးရှုံးမှုတွေနဲ့ကြုံတဲ့ဇီဝရေးအစမပြေဘူးလူမှုရေးအစမပြေဘူးအိမ်တော်ရေးအစမပြေဘူးအစမပြေမှုတွေတစ်ခုခုဖြစ်လာပြီကျမ်းမာရေးအစမပြေဘူးတစ်ခုဖြစ်လာပြီဆိုရင်လူတွေကဘာဖြစ်လဲဆိုခုနပြောတဲ့ stress ဆိုဝင်လာတယ်ဖြတ်ထစိတ်နှလုံးတွေတုန်လှုပ်ခြေမကိုင်မိလက်မကိုင်မိဖြစ်ပြီးတောကတွေဖြစ်လာအဲ့ဒီလိုပျက်စီးမှုကျုံလာတဲ့အခါမှာတဲ့စိတ်နှလုံးတုန်လှုပ်မှုမရှိပါစဉ်းစားဉာဏ်နဲ့စိတ်ဖြစ်စည်းမှုကိုလျှော့ချခြင်းဟာအရေးကြီးတယ်လို့ဒီအချက်၄ချက်ပဲဒီအချက်၄ချက်လုပ်ငန်းကြွကြရမယ်ရလာတဲ့စီးပွားကိုမိသားစုနဲ့မျှဝေသုံးစွဲတတ်ရမယ်အောင်မြင်ကြီးပွားနေတဲ့အခိုက်မှာဘဝင်မမြင်ရဘူးအေးအစမပြေတဲ့အခါမှာလည်းပဲစိတ်ဓာတ်မကြရဘူးလို့ဆိုဒီအချက်၄ချက်ဟာလူလောကလူတွေအတွက်အစဉ်ပြေစေမဲ့အဆုံးအမတစ်ခုပဲဖြစ်တယ်ဒါတွေဟာဒီတိုင်းလှုပ်လို့နဲ့ရလာအရေးကြီးဆုံးအချက်နှစ်ခုကနောက်အချက်နှစ်ခုအင်တန်မှအရေးကြီးရသော်ဗျာအဆုံးအမမပါပဲနဲ့စိတ်ဖြစ်စီမှုဆိုတာလျှော့ချနိုင်ဖို့ဆိုအလုံးခဲရင်းနဲ့ပေါ့ဒါကြောင့်မို့မြတ်ဗုဒ္ဓရဲ့အဆုံးအမနဲ့မိမိရဲ့စိတ်ဖြစ်စီမှုတွေကိုလျှော့ချနိုင်အောင်ဘာလုပ်ရမလဲဒီအချက်ဟာခက်ခဲဆုံးအချက်တစ်ခုဖြစ်တယ်လောကလူတွေဟာလည်းတနေ့မဟုတ်တနေ့မလွဲမသွေကြုံတွေ့ရမယ်ဆိုပါတော့စီးပွားရေးအဆင်ပြေနေတယ်ကျန်းမာရေးကအဆင်မပြေဖြစ်လာနောက်ဆုံးမှာမိသားစုဆိုလဲမိသားစုကျန်းမာရေးပူပန်ရတယ်မိမိကိုယ်တိုင်ရဲ့ကျန်းမာရေးပူပန်ရတယ်နိုင်ငံတကာမှာဆေးရုံကြီးတွေဆောက်ထားတယ်ဆိုတာကျန်းမာရေးအတွက်ပူပန်နေရတဲ့ပုဂ္ဂိုလ်တွေဘလောက်များနေတယ်ဆိုတာစဉ်းစားကြည့်ပါအဲ့ဒီလိုကျန်းမာရေးနဲ့ပတ်သက်လာလို့ရှိရင်နောက်ဆုံးအချိန်မှာပူပန်ရမှုတွေဟာအလုံးစုံများတယ်ဘဝတစ်ခုကအဆုံးသတ်တော့မယ်ဆိုလို့ရှိရင်လေလူမှာယောဂဝေဒနာခံစားလို့ဘဝဒီကုန်းချုပ်တော့မယ်ဆိုရင်စိတ်အပူဆုံးအချိန်သူကိုယ်တိုင်သာစိတ်ပူတာမဟုတ်ဘူးသူ့ရဲ့မိသားစုပတ်ဝန်းကျင်ဟာလည်းစိတ်ပူကြတယ်အဲ့ဒီလိုစိတ်ပူမှုတွေဘာနဲ့လျှော့ချလဲရသော်ဘုရားရဲ့အဆုံးအမတရားတော်တွေဟာဒါကိုဥတည်ပြီးတော့ဟောတယ်တခြားဟာတွေနဲ့စိတ်ပူစရာတွေဆိုတာဘယ်ဘယ်ကူဖြည့်ရှင်းလို့ရနိုင်တော့လဲပျက်စီးဆုံးရှုံးမှုနဲ့ကျုံလာပြီဆိုရင်လူတွေမှာစိတ်ဖိစီးမှုတွေရှိလာအဲ့ဒီ stress ဆိုတဲ့စိတ်ဖိစီးမှုတွေဟာအဘိဓမ္မာသဘောအရပြောမယ်ဆိုရင်တောကဆိုတစုံတစ်ခုမလိုလားအပ်တဲ့အချက်တစ်ခုဖြစ်တော့မယ်ဥမာပဲယောဂဖြစ်လာတယ်သို့မဟုတ်ယာတုဆုံးရှုံးမယ်သို့မဟုတ်စိစိမ်ဥစ္စာဆုံးရှုံးမယ်ကိုအတွက်ကောင်းကျိုးမဟုတ်တဲ့အရာတစ်ခု
လာတော့မယ်ဖြစ်တော့မယ်ဆိုရင်လေလူတွေကစိုးရိမ်ကြအေးဖြစ်သွားပြီဆိုတဲ့အခါမှာလည်းစိုးရိမ်ကြကျမ်းမာရေးနဲ့ပတ်သက်ပြီးစိုးရိမ်ကြတယ်စီးပွားရေးနဲ့ပတ်သက်ပြီးစိုးရိမ်ကြတယ်လူမျိုးရေးမိသားစုနဲ့ပတ်သက်ပြီးစိုးရိမ်ကြအဲ့ဒီစိုးရိမ်တော့ကလေworry လို့ခေါ်တယ်အဲ့ဒီ worry ဆိုရင်တော့ကဟာ universal problem ပဲဖြစ်တယ်ဘယ်နိုင်ငံကလူပဲဖြစ်ဖြစ်ဘာလူမျိုးပဲဖြစ်ဖြစ်ဘာဘာသာကိုယ်ွယ်ဒီတော့ကရှိနေကြတယ်လူတိုင်းရှိနေတဲ့တော့ကတစ်ခုပဲအဲ့ဒီတော့ကဘာလဲလျှော့ချအောင်ဒီသုံးသပ်ကိုဖြေပြောတဲ့နီလဟာဘာလဲလောကလူတွေကတော့အလွယ်တွေးလို့ရှိတယ်မိတ်ပြလိုက်မယ်သို့မဟုတ်ဒီဆေးဝါးတွေအသုံးပြုပြီးတော့အပျော်ဘက်ကိုဥလှဲ့နေလိုက်မယ်ထွက်ပေါက်တွေအမျိုးမျိုးရှာကြတယ်လောကလူတွေထွက်ပေါက်တွေမျိုးသို့တော့အဲ့ဒီထွက်ပေါက်တွေနဲ့ရှာသည့်အတွက်ကြောင့်ကောင်းကျိုးချမ်းသာဆိုတာမရဘဲနဲ့တောကဟာရှိနေမြဲပဲဝရိစကိုစဉ်းစားကြည့်တချို့ကပြောကြတယ်သာသမီလည်းပူစရာမရှိဘူးသူ့လောက်ကင်နဲ့သူဖြစ်နေပြီမိသားစုအတွက်ဘာမှပူစရာမရှိတော့ဘူးစီးပွားဥစ္စာအတွက်လည်းပူစရာမရှိဘူးအလုံးလောက်ရှိတယ်အဲ့ဒီလိုပြောတဲ့ကြားတဲ့ကပူစရာဆိုတာပေါ်လာပြန်ဘာပူစရာပေါ်လာတဲ့ရွယ်ကြီးလားကျမကြီးချွတ်တဲ့လားပူရပြီလေနောက်ဆုံးပူရတာအပူနဲ့ပဲအဆုံးသတ်ရမယ်အနေထားမျိုးရှိတယ်လူဘဝစိတ်ထဲမှာပူလောင်မှုဆိုတာတစ်ချိန်မဟုတ်တစ်ချိန်တစ်နေ့မဟုတ်တစ်နေ့လူတိုင်းတွေ့ကြုံခံစားရတဲ့အရာလားဖြစ်တယ် worry ဆိုတဲ့တောကအဲ့ဒီတောကဆိုတဲ့တရားကိုဟာနဲ့လျှော့ချတယ်လောကလူတွေကတော့ဤမျိုးမျိုးနဲ့လျှော့ချဖို့ကြိုးစားကြတယ်အောင်မြင်မှုရောရရလားတမန်ဖြည့်စည်းလေးတွေနဲ့ဒီတောကထာဝရပြောက်ွယ်သွားအောင်လုပ်ဖို့ဆိုတာမြတ်ဗုဒ္ဓရဲ့အဆုံးအမမှတပါးတခြားမှမရှိဘူးเนาะနောက်တစ်ခါဒေါမနတလို့ဆိုတဲ့စိတ်ဖြစ်စည်းမှုတစ်ခုတည်းရှိတယ်လူတွေဟာကိုယ်စိတ်အလိုမကျလို့ရှိရင်တအုံနှွေးနှွေးဖြစ်နေခုနကပျက်စီးမှုကြောင့်တောကဖြစ်ရတယ်လို့ပဲစိတ်အလိုမကျခြင်းကြောင့်လည်းဒေါမနတစိတ်မချမ်းမြေ့เสียဟာဆိုတာဖြစ်နေပြန်စိတ်အလိုမကျဘူးအလုံးအစဉ်ပြေးနေတာတောင်မှပဲစိတ်ဆိုတာအလိုမကျဖြစ်နေတတ်တယ်သာသမီအလိုမကျအဲ့ဒီလိုကိုယ်ပတ်ဝန်းကျင်နဲ့အလိုမကျကိုယ်စိတ်တိုင်းကြမဖြစ်ဘူးဆိုတာတွေကြောင့်လူတွေဟာဒေါမနတလို့ခေါ်တယ်စိတ်အလိုမကျမှုစိတ်ခံစားမှုတွေဟာဖြစ်လာတတ်တယ် mental unhappiness လို့ခေါ်တယ်စိတ်ရဲ့မပျော်ရွှင်မှုဝမ်းနည်းမှုဆိုတာဖြစ်တယ်ခုနတောကနဲ့သူကခံစားပုံရင်မတူဘူးတောကဆုံးရှုံးနစ်နာမှုအတွက်စိုးရိမ်တာဒါကစိတ်အလိုမကျလို့ဖြစ်ပေါ်လာတာဒီစိတ်ဖြစ်စည်းမှုကလည်းဘယ်နည်းနဲ့ထွက်ပေါက်ရှာကြမလဲဘယ်လိုလျှော့ချမလဲဟောနောက်တစ်ခုကုတ်ဆလောကလူတွေဟာလှုပ်တဲ့လှုပ်ထိုက်တာတွေကြတော့မလှုပ်မိဘူးမလှုပ်တဲ့မလှုပ်ထိုက်တာတွေကြတော့လှုပ်လိုက်တယ်မပြောတဲ့နာပြောလိုက်တယ်ပြောတဲ့နာမပြောလိုက်မိဘူးအဲ့ဒီအတွက်လူတွေဟာစိုးရင်တော့ကရောက်ကြပြန်တယ်ဟောဒါကို remorse လို့ခေါ်ကုတ်ဆာတဲ့နော်အဲ့ဒီကုတ်ဆာဆိုတဲ့စိတ်ကိုဖိစီးမှုဟာလည်းပဲ
ဒေါသနဲ့တွဲဖက်ပြီးတော့လာတဲ့သဘာဝတရားတစ်ခုပဲအဲ့ဒီကိုယ်ကုသဆိုတာလေလူတွေတိုင်းမှာကိုယ်စိတ်ထဲမှာခံစားမှုတွေတစ်ခုရှိတာအဲ့ဒါကိုဘယ်လိုလုပ်လျှော့ချမလဲကိုယ်တဏ္ဍာမဖြစ်အောင်ဘာနဲ့တားဆီးမလဲဒါတွေဘာကြောင့်ဖြစ်နေရသလဲဆိုတာစဉ်းကျင်စဉ်းစားဖို့လိုအပ်တယ်ပေါ့မြတ်စွာဘုရားက mind center teaching လို့ခေါ်တယ်စိတ်ကိုဗဟိုပြုပြီးတော့ဆုံးမအောင်ရတာပေးတယ်တခြားဘာသာတွေကြတော့ God center teaching God ဆိုတဲ့တကုရှင်ကိုဗဟိုပြုပြီးတော့ဆုံးမကြမြတ်စွာဘုရားကတော့အဲ့ဒါလိုမဟုတ်ဘူး mind center teaching အသီးသီးမှာကိုယ်တဏ္ဍာမှာရှိနေတဲ့ကိုယ်စိတ်ဓာတ်တွေအဲ့ဒီစိတ်တွေကိုဗဟိုပြုပြီးတော့စိတ်ရဲ့ထွက်ပေါက်တွေရအောင်ရှာဖို့စိတ်ရဲ့ထွက်ပေါက်ဆိုတဲ့အကျဉ်းကျနေတဲ့စိတ်ဖြစ်စည်းမှုတွေဘယ်လိုလုပ်ပြီးထွက်ပေါက်ရှာရမလဲဘာကြောင့်ဒီစိတ်တွေဟာဖြစ်လာရသလဲဆိုတာဒါတွေကိုရှင်းလင်းဟောကြားတော်မူတာမြတ်စွာဘုရားစိတ်မှာညဉ့်ညူးစေတတ်တဲ့သဘာဝတရားတွေရှိသလိုဖြူစင်စေတတ်တဲ့သဘာဝတရားတွေလည်းရှိတယ်လောကလူသားတွေဟာပမာတွေလည်းပြောတယ်လေစိတ်ညစ်တယ်စိတ်ညစ်တယ်စိတ်ညစ်တယ်ဆိုစိတ်ညစ်လို့ရှိရင်တရားတွေဟာအကုန်လုံးညှဉ်းနှွမ်းသွားတာစိတ်ဟာအဓိကကြစိတ်ဖြူစင်တယ်ဆိုလို့ရှိရင်လည်းတရားတွေဖြူစင်မှုရကြအဲ့တော့စိတ်ညစ်တယ်လို့ပြောကြတယ်စိတ်ရဲ့အညစ်အကြေးတွေဆိုတာဘာတွေလဲ mental impurity လို့ခေါ်စိတ်ရဲ့အညစ်အကြေးတွေလူတွေဝတ်တဲ့အဝတ်မှာခြေညော်ဆွဲကပ်နေလို့ရှိရင်အဲ့ဒီအညစ်အကြေးတွေကိုဘယ်လိုဖြေရှင်းရတယ်ဆိုတာလူတွေသိကြတယ်စိတ်မှာဆွဲကပ်နေတဲ့အညစ်အကြေးတွေကိုဘယ်လိုဖြေရှင်းရမလဲဘယ်လိုလျှော့ဖွဲ့ရမယ်ဆိုတာကြတော့မြတ်စွာဘုရားဟောကြားဆုံးမတဲ့တရားတွေမှာနိလန်းပြပါတာလောကလူသားတွေက physical body မှာညှဉ်းနှွမ်းနေတာမိမိတို့ဝတ်ဆင်တဲ့အဝတ်အစားတွေညှဉ်းနှွမ်းနေတာတတိထားကြတယ်အဲ့ဒီညှဉ်းနှွမ်းမှုတွေကိုပျောက်အောင်လျှော်ဖို့တဲ့နိလန်းတွေကိုသိထားလို့အဲ့ဒီနိလန်းတွေနဲ့တန့်ရှင်းစင်ကြယ်အောင်လုပ်ကြတယ်သို့တော့ကိုယ့်ရဲ့စိတ်ထဲမှာဖြစ်ပေါ်နေတဲ့ mental defilement mental impurity စိတ်ရဲ့အညစ်အကြေးတွေဆိုတာကြတော့ညစ်ကြေးတယ်လွတ်တောင်မသိဘူးလျှော်ဖို့ဆိုတာဝေးတာနော်စိတ်ထဲမှာဖြစ်နေတဲ့ငါစိတ်ထဲမှာလက်ခံပြီးတော့မထားသင့်ဘူးစိတ်ရဲ့အညစ်အကြေးတွေပဲလို့တောင်မှမသိလောက်အောင်ဖြစ်ပေါ်ပြီးတော့နေအဲ့ဒီအညစ်အကြေးတွေဆိုတာဘာတွေလဲလို့ဆိုရင်ပူလောင်စေတတ်တဲ့အညစ်အကြေးတွေကခုနပြောတဲ့တောကဆိုတာလေအညစ်အကြေးတစ်ခုပဲဒေါမနတဆိုတဲ့ mental unhappiness ဆိုတာလေအညစ်အကြေးတစ်ခုပဲကိုယ်ကုသဆိုတဲ့ remorse ဆိုတာလေအညစ်အကြေးတစ်ခုပဲဒါကစိတ်ဓာတ်ကြပြီးတော့ဆွတ်နဲ့ပတ်သက်တာအေးစိတ်ဓာတ်တွေမြင့်တက်ပြီးတော့စိတ်ရဲ့အညစ်အကြေးဖြစ်ဖန်တီးသွားတဲ့စိတ်ရဲ့အညစ်အကြေးတွေဆိုတာလည်းရှိသေးတယ်။ဘာတွေလဲမာနနော်မာနဆိုတာဘဝင်မျက်နာကိုထင်ကြီးတာကိုယ်အရေးချင်းကိုအထင်ကြီးလွန်းတဲ့မာနတစ်ဖက်သားကိုဖက်မလုပ်လို့တဲ့မာနအဲ့ဒီမာနတွေဟာလည်းပဲလူဘဝမှာမေတ္တာပြည့်ခြင်းရဲ့အကြောင်းဖြစ်လို့အရေးအကြောင်းရှိလို့ရှိရင်လူတွေမှာထိုမာနရဲ့အကျိုးဆက်ကိုလှလှပပခံစားကြရအောင်နောက်အများစုနဲ့ပြောမယ်ဆိုလို့ရှိရင်လူတွေရဲ့တဏ္ဍာမှာဖြစ်တဲ့လောဘဆိုတာလိုချင်တာလဲလောဘ
မရရင်မရခင်လိုချင်တယ်ရပြီးရင်ဆုပ်ကင်သိမ့်ပိုက်ထားတယ်တွေ့တာထားတယ်မရခင်လိုချင်ပြီးတော့ရရင်ဆုပ်ကင်ထားတတ်တဲ့လောဘတချို့ကတော့ဆင်ခြင်ပေးကြလိမ့်မယ်လူဆိုတာလောဘရှိမှအောင်မြင်တယ်လို့ဒီလိုထင်ကြတယ်နော်လောဘမရှိရင်စီးပွားရေးတောင်မဖြစ်ဘူးလို့အောင်မေ့ကောင်အောင်မေ့လိုက်သို့တော့လူတွေဟာစီးပွားရေးအောင်မြင်ကြီးပွားနေတာကိုတလွဲကိုသွားချီးမွမ်းလောဘကြောင့်ကြီးပွားတာမဟုတ်ဘူးလောဘကလူကျင်တာပဲရှိတယ်ကြီးပွားတာကဘယ်သူကြောင့်လို့ဆိုရင်လုံလဝိရိယနဲ့အသိဉာဏ်ကြောင့်ကြီးပွားတာလောဘကြောင့်ကြီးပွားတယ်လို့ပြောမယ်ဆိုလို့ရှိရင်သွားပြီးစီးပွားရေးပညာတွေသင်စရာမလိုဘူးလေလောဘရှိနေတာနော်လောဘကြောင့်ကြီးပွားတာမဟုတ်ဘူးကြီးပွားတာဟာဝိရိယနဲ့အသိပညာကြောင့်ကြီးပွားတာဘယ်လိုလုပ်ရတယ်ဘယ်လိုကြံရတယ်ဝိចេတနာဘယ်လိုကြီးပွားအောင်လုပ်ရမယ်ရှာရမယ်အလုပ်ကြိုင်နဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ရမယ်ဆိုတဲ့သိတဲ့ပညာကြိုးစားအားထုတ်မှုလုံလဝိရိယဒါတွေကြောင့်ကြီးပွားတာကိုလူတွေကလောဘကြောင့်ကြီးပွားတယ်လို့ထင်နေတာလောဘကြောင့်ကြီးပွားတာတခုမှမရှိဘူးလောဘကြောင့်ဖြစ်တာဘာတော့တခိုးဖြစ်ဖို့ပဲရှိတယ်နော်လောဘတသက်ဆိုရင်တခိုးပဲဖြစ်မှာလေသူများပစ္စည်းယူခြင်းနဲ့ကပိုင်းနိုင်တို့ဘာတို့အဲ့ဒါမျိုးပဲဖြစ်မှာလုံလဝိရိယနဲ့အသိပညာကြောင့်သာကြီးပွားတာဖြစ်တယ်လောဘကြောင့်ကြီးပွားတာမဟုတ်ဘူးအေးထို့တူပဲမာနကြောင့်ကြီးပွားတယ်လို့တချို့ထင်လိုက်တယ်မာနဆိုတာရှိတဲ့မာနမရှိတဲ့မာနနှစ်ခုတော့ရှိတဲ့မာနဆိုတာသူတစ်ပါးကိုစော်ကားတဲ့မာနမဟုတ်ဘူးသူများတွေတောင်ဖြစ်အောင်လုပ်နိုင်နေတာပဲငါလည်းဖြစ်အောင်လုပ်ပဲဆိုတဲ့မာနမျိုးယာထာဝမာနလို့ခေါ်အဲ့ဒီမာနမျိုးကြတော့ရှိလိုက်တဲ့မာနမျိုးလို့ပြောတယ်ကြီးပွားတိုးတက်မှုကိုဥတည်ပေးထားဣဒါဖြင့်လူတွေမှာလောဘကြောင့်ဘာတွေဖြစ်တယ်လောဘကြောင့်ဘာတွေဖြစ်တော့ဆိုရင်လောဘသည်ဘသူကိုမွေးဖွားပေးနေတော့ဆိုတောကကိုမွေးဖွားပေးတယ်လောဘရှိလို့တောကဖြစ်တယ်လောဘဆိုတာမရသေးရင်လိုချင်တယ်ရပြီးရင်ဆုပ်ကင်ထားတယ်တွေ့တာတယ်ခင်မင်းတယ်ဒါလောဘရဲ့သဘောတွေအဲ့တော့တွေ့တာမှုဆိုတဲ့ attachment ပဲအဲ့ဒီ attachment ဆိုတဲ့လောဘဟာစွန့်ရည်စိတ်ကိုဖြစ်ပွားစေတယ်နော်စွန့်ရည်စိတ်ကိုဖြစ်ပွားဒါကြောင့်မို့မြတ်စွာဘုရားဟောတာတဏှာယသာယတိတောကောတဏှာကြောင့်တောကဖြစ်တယ်ကာမတောသာယတိတောကောလူချင်မှုကြောင့်တောကတွေဖြစ်တယ်တောကဖြစ်တယ်ဆိုတာလောဘကြောင့်ဖြစ်တာဒါကြောင့်မို့ဘယ်နေရာမှာတွေ့တာမှုရှိတဲ့နေရာမှာတောကဖြစ်တယ်တွေ့တာမှုကိုစွန့်လွတ်လိုက်လို့ရှိရင်တောကလွတ်သွားအဲ့တော့တွေ့တာမှုကိုမလျှော့ချပဲနဲ့တောကကိုလျှော့ချမယ်ဆိုတာမဖြစ်နိုင်တဲ့အရာတစ်ခုမီးကိုမလျှော့ချပဲနဲ့ပူတာကိုလျှော့ချလို့မရဘူးနော်မီးကိုလျှော့မှပူတာကိုလျှော့လို့ရဘာကြောင့်လဲမီးကြောင့်ပူနေတာဟုတ်အဲ့ဒါလိုပဲလူတွေရဲ့စိတ်သောကဘယ်သူကနေမွေးဖွားပေးနေတာတော့ဆိုဟောဒီတွေ့တာမှုတဏှာဒါကြောင့်မို့လို့ပြောရဆိုရင် where there is attachment there is worry ဆိုတာအဲ့ဒါနော်တွေ့တာမှုရှိတဲ့နေရာသောကဖြစ်တယ်ဟုတ်မဟုတ်ကိုယ့်အကိုစဉ်းစားကြည့်လူလောကမှာကြည့်တယောက်နဲ့တယောက်မသိသေးဘူးသိလာလို့တူနဲ့တူခင်မင်းလာတယ်ဘဝခရီးတွေ့ကြပြီမသိခင်တုန်းကသူ့အတွက်ပူသလားလုံးဝမပူဘူးသိလာပြီးလက်တွဲပြီဆိုရင်ပူပြီလေနော်ဒါကလူနဲ့ပတ်သက်တာပစ္စည်းနဲ့ပတ်သက်တာကိုမပိုင်တဲ့ပစ္စည်းအတွက်ဘယ်သူမှမပူအေးအဲ့ဒီပစ္စည်းလေးကိုပစ္စည်းဖြစ်လာပြီဆိုတာနဲ့တပြိုင်တည်းပူတော့တာပူတယ်တမိုးရှိတဲ့ပစ္စည်းတွေလောကမှာအများကြီးရှိတယ်သို့တော့ကိုယ်ဟာမဟုတ်ရင်မပူကြဘူးလူတွေအေးအကြောင်းကျင်ကျလို့ကိုယ့်လက်ထဲရောက်လာပြီဆိုရင်အဲ့ဒါလေးအတွက်ပူပြီလေလူတွေ
pù rồi bà lâu tỏ đi khát mình lâu mà chồng điဖြစ်là mình lâu mà chồng điဖြစ်là thì bị sĩ tuyệt sẽ bị chán làဖြစ်era lo ba cả to cả ở môi hoa bì đấy rồi alon thế cha đấy xong nó lại bị sẽ mà bù đâu đấy đại khán được không bài tha đấy ấy bài tha đấy đại khán được không xây bù lòng mua gì cả cái gì quay tha đấy Erica từ giờ nó cũng chỉ mà xây bù mua gì ấy có xây bù đấy nhà được không tụi mình này thấy giáo lại bị giáo lại là ngồi chế bí ra để được vậy này là để cùng giáo to cả về giáo đó ngồi đầu chỉ nào lại thôi đó bù lòng bù đi kéo đó rất là về nhà rồi ta lấy thì có cô nàyတွေ့လို့ရတယ်ကိုယ်တိုင်သိနေအဲ့တော့ကိုယ့်အကိုစဉ်းစားတော့ကဘယ်လာနေတာလဲဆိုတာစဉ်းစားအေးဘဝကျင်မောအဖြစ်လက်တွဲနေကြတော့ကတူလက်တွဲနေတဲ့အချိန်မှာတခုခုဖြစ်မှာပူလောင်ကြစိတ်အခမ်းမသိလို့ divorce လုပ်ပြီးရင်သိမပူပြန်ဘူးဒီလိုလေအဲ့တော့ပူလောင်မှုလို့အပူပန်မရှိမှုလို့ဆိုတာဘာကြောင့်ဖြစ်နေတာလဲလို့စဉ်းစားကြည့်လိုက်လို့ရှိရင်နော်ကိုယ့်အကိုပေါ့ဒါကြောင့်ဖြစ်နေတာကိုလို့လောဘကြောင့်ဖြစ်နေတာအားလုံးဒါကြောင့်မို့လို့လူတွေကတလွဲကိုထင်ပြီးတော့လောဘရှိလို့ကြီးပွားတယ်လို့ထင်နေကြတယ်မဟုတ်ဘူးအသိဉာဏ်ရှိလို့လုံလဝိရိယရှိလို့ကြီးပွားတာလောဘကတောကကိုပဲမွေးဖွားပေးတယ်ကြီးပွားတွတ်တက်မှုအတွက်သူဘာမှမဆောင်ရွက်ဘူးလို့ဒီလိုမှတ်သားထို့တူပဲစိတ်ရဲ့အငြိကြေးတွေလည်းပဲဘာတွေရှိလဲဒေါသ hatred မုန်းတီးတယ်အလိုမကျဖြစ်တယ်အဲ့ဒီမုန်းတီးမှုစိတ်အလိုမကျဖြစ်မှုဟာလည်းပဲဒေါသဖြစ်တဲ့အချိန်မှာခံစားကြည့်လိုက်ငြိမ်းချမ်းမှုဆိုတာလုံးဝမရှိဘူးဒေါသဖြစ်လာလို့ရှိရင်စာပေကျမ်းကမှာဗာနဲ့ဥပမာပေးထားတော့မွေဟောက်တကောင်ဟာဒုက္ခလေးနဲ့ထိလိုက်ရှုကနေဆိုပြီးတော့ဖြစ်လာသလိုပဲဒေါသဟာလည်းချက်ချင်းထိလိုက်တာနဲ့တပြိုင်တည်းသူကရှုကနေဖြစ်လာသူ့ကိုဗာနဲ့ဥပမာပေးတော့နောက်တစ်ခုဒါဝက်ခိတော်မီလောင်သွားတဲ့နေရာကိုကြည့်လိုက်လို့ရှိရင်အယုတ်ဆိုးအကြည့်တန်မဲကြံရက်တယ်မီလောင်တယ်ဆိုတဲ့နေရာအယုတ်ဆိုးအကြည့်တန်မီလောင်တဲ့နေရာမဲပြီးတော့ကြံရက်တယ်ထို့တူပဲဒေါသဖြစ်သွားတဲ့ပုဂ္ဂိုလ်တယောက်ရဲ့မျက်နှာဟာအင်တမကြောက်စရာကောင်းတဲ့မျက်နှာစိတ်ဆိုးနေတဲ့အချိန်မှာမှန်လေးတစ်ချက်တော့အမြဲဆောင်တာဒေါသဖြစ်ပြီဆိုတာလည်းမှန်ကောက်ကြည့်နော်မှန်ကောက်ကြည့်ရင်ကိုယ့်ကိုယ်တောင်လန့်ကောင်းလန့်တကယ်ဒေါသဖြစ်နေပြီဆိုလန့်ငါရုပ်ကြီးမှဟုတ်ကဲ့လားအဲ့တော့ဒေါသဟာအယုဆိုးကြည့်တယ်တောမီဟာလောင်လိုက်ရင်အယုဆိုးကြည့်တတ်သွားတယ်ဒေါသဟာအယုဆိုးကြည့်တတ်မှုဖြစ်စေဒါတွေမကဘူးဒေါသဖြစ်နေလို့ရှင်မပြောသင့်တဲ့စကားတွေပြောမယ်ပြောပြီးမှဆက်เสียတွေဖြစ်လာမလုပ်တဲ့အလုပ်တွေလုပ်တယ်လုပ်ပြီးမှပြန်ပြီးတော့အရှက်ရအဲ့ဒါဒေါသရဲ့အဖြစ်တွေပဲဒါဟာ mental defilement လို့စိတ်ရဲ့အညစ်အကြေးတွေမြတ်စွာဘုရားကအဲ့ဒီစိတ်ရဲ့အညစ်အကြေးတွေကိုတစ်ခုစီတစ်ခုစီရှင်းပြတယ်ဟောဒီအညစ်အကြေးတွေစိတ်ဖိစီးမှုတွေဒါတွေဟာစိတ်လိုမကျမှုတွေစိတ်ဖိစီးမှုတွေဖြစ်လို့ဒါတွေကိုလျှော့ချနိုင်ရမယ်ဘယ်နည်းနဲ့လျှော့ချမလဲဒါတွေကိုဟောတာနော်နောက်တစ်ခုအဖြစ်များတာပြောရမယ်ဆိုလို့ရှိရင်မောဟဆိုတာတော့မာနဲ့တူတော့ဆိုသူကနည်းနည်းလေးရင်လေးယူနေတဲ့လူလိုပဲသိပြီးတော့မသိတာဘူးမောဟရဲ့အဓိပ္ပာယ်ကဘာလို့ဆိုအယူမှမသိတာတဲ့အယူလိုပဲ
tu chỉ là the more count beyond treo theo gì nè mó ha cả à lẽ rồi lâu tên nào nè mà lâu tên nào mà tiêu mà tí đi rồi chọn mà lâu tên nào lâu tên này lâu thiên này lâu tên nào chả đâu mà lâu tên một thiên này biểu lại là mà lâu lại là lừa được cho ấy là mó hay ta đi ấy là lúc biểu lại là lừa được cho lâu lại là lừa được choဖြစ်လာပြီဆိုရင်ဖြစ်ပေါ်လာတဲ့အကျိုးဆက်က အကောင်းမထွက်ဘူးအဲ့ဒါမောဟရဲ့ဖြစ်ပဲဘာလှုပ်လိုက်လွဲသွားတယ်နော်ကောင်းမဲ့ထင်ပြီးလှုပ်မကောင်းတာဖြစ်တယ်မကောင်းဘူးထင်လို့မလှုပ်ဘဲနေအကောင်းဖြစ်ခြင်းဖြစ်တယ်မောဟကရင်လေးနဲ့ယူနေတဲ့အယူလိုပဲသူကဒေါသတို့လူတော့ရှူထိုင်မလှုပ်ဘူးလောဘတို့ခြေမကင်ပြီးလက်မကင်ပြီးမလှုပ်ဘူးသို့တော့သူလုံးလိုက်ရလို့ရှိရင်ရှုပ်ထွေးနဲ့ဘယ်တော့မှမသိတတ်ဘူးအကျိုးကောင်းကျိုးချမ်းသာဘယ်တော့မှမရအဲ့ဒီမောဟဟာလေအမှန်တရားကိုမမြင်အောင်ဖုံးကွယ်ထတတ်သောကြောင့်သူဟာလည်းပဲစိတ်ဖြစ်စည်းမှုဖိတ်ခေါ်နေတဲ့အရာဖြစ်လို့သူဟာလည်းပဲအရေးကြီးတဲ့စိတ်ရဲ့အငြိအကျေးတစ်ခုပဲလို့ဒီလိုဆိုတာပေါ့နော်စိတ်ရဲ့အငြိအကျေးပဲနောက်တစ်ခုအိတ်တာတို့မစ္စရိယတို့ဆိုတာရှိတယ်လူချင်းဆက်ဆံတဲ့အခါမှာအဝတ္တန်ဆိုးဝါးတဲ့ရုပ်မာတဲ့စိတ်နေသဘောထားတွေဟာအိတ်တာနဲ့မစ္စရိယအဲ့ဒီမှာအိတ်တာဆိုတာကကြီးပွားတိုးတက်လာတဲ့လူတစ်ယောက်ပေါ်မှာအကောင်းမမြင်နိုင်တာအိတ်တာ jealousy လို့ခေါ်တယ်လူတစ်ယောက်သူ့ဘာသူစ조사လို့ကြီးပွားသွားတယ်ကိုယ်တည်းတာသွားတယ်မရှုနိုင်အိတ်တာ jealousy ဖြစ်တယ်မစ္စရိယဆိုတာကိုကသားနေတဲ့အချိန်မှာကိုယ့်ရဲ့သားလာမှကိုစိုးရိမ်စိတ်ဖြစ်တယ်မစ္စရိယအဲ့တော့မစ္စရိယဆိုရင်ကိုယ့်ရဲ့အသာကိုသူများကိုမဖြစ်စေချင်တာအိတ်တာဆိုတာသူများရဲ့ကိုယ့်ရဲ့သားလွန်နေမှုကိုမနာလို့မရှုစိတ်ဖြစ်တယ်အဲ့ဒီတရားနှစ်ခုဟာလည်းပဲလူလောကအတိုင်းအဝိုင်းမှာအလုံးကိုဒုက္ခပေးပြီးပြဿနာတွေကိုဖန်တီးတတ်တဲ့တရားတွေကြီးပဲဖြစ်တယ်ပေါ့ဒါတွေဟာ mental impurity တွေပဲလို့ဒီလိုဆိုလို့စိတ်ရဲ့အညစ်အကြေးအဲ့ဒီစိတ်ရဲ့အညစ်အကြေးတွေမှာ stress လို့ခေါ်ရတဲ့စိတ်ဖြစ်စီမှုတွေတောကတို့ဒေါမနတာတို့ကိုယ်စာတို့အိတ်တာတို့မစ္စရိယတို့စိတ်ဖြစ်စီမှုတွေပဲအဲ့ဒီစိတ်ဖြစ်စီမှုတွေမကောင်းတဲ့ bad emotion တွေပေါ့နော်စိတ်ရဲ့ emotion တွေအဲ့ဒါတွေကိုမြတ်စွာဘုရားကလျှော့ချရတယ်ဒါမှမဟုတ် Buddhist way of stress reduction ဘာနဲ့လျှော့ချမလဲမြတ်စွာဘုရားကဘာတတိပဋ္ဌာန်သုတ်မှာဟောထားတယ်တောကပရိဒေဝနာတမတိကမယတောကဆိုတာရဲ့ပရိဒေဝဆိုတာတောကဆိုတာစိုးရိမ်တာမဖြစ်စေခြင်းတဲ့အရာတစ်ခုဖြစ်လာမှာပျက်စီးဆုံးရှုံးမှုတွေဖြစ်လာမှာဖြစ်လာပြီးရင်စိတ်ထဲမှာပူလောင်တဲ့တောကအေးမထိန်နိုင်လို့ငိုကြွေးရတဲ့ပရိဒေဝအဲ့ဒီတောကပရိဒေဝတွေကိုကျော်လွန်မှုအတွက်တခုတည်းသောနိလန်းဟာမြတ်စွာဘုရားဟောကြားတဲ့ကျင့်စဉ်တစ်ခုပဲဖြစ်တယ်ပေါ့ဒီကျင့်စဉ်အတိုင်းကျင့်လို့ရှိရင်လုံးဝကျော်လွှားနိုင်ဒုက္ခဒေါမနတနာအထင်ကမာယခန္ဓာကိုယ်ဆင်းရဲမှုကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဆိုတာတွေကိုချုပ်ငြိမ်းသွားအောင်လုပ်တဲ့နိလန်းဟာလည်းပဲတခုတည်းသောနိလန်းပဲရသော်ဘုရားဟောကြားတဲ့နိလန်းတခုတည်းသောနိလန်းအဲ့ဒီလမ်းတိုင်းလုပ်ရမယ်လို့ဒီလိုဆိုအဲ့တော့ဒီပူလောင်မှုတွေဒါတွေကိုဖယ်ရှားနိုင်တာဘာလဲဖယ်ရှားတာတော့ဆိုအထွတ်ထိပ်ရောက်အောင်လျှော့ချပြီးတော့လုံးဝပျောက်ကင်းသွားအောင်ဖယ်ရှားတာကတော့ပညာသာလင်ဖြစ်တယ်ပေါ့ဒါကြောင့်မို့ရသော်ဘုရားသခင်ကိုရောမြတ်ကကိုယ့်ရဲ့တဏ္ဍမှာတမာရီစွမ်းအားတွေမြင့်တင်မှုပညာစွမ်းအားတွေမြင့်တင်မှုပညာကသာလင်ထာဝရတောကပရိဒေဝစတဲ့စိတ်ရဲ့
ဖိစီးမှုတွေကိုလျှော့ချပယ်ဖြောင်းနိုင်မှာဖြစ်တယ်ဒါကြောင့်မို့လို့ပညာကိုကိုယ်တဏ္ဍာမှာဖြစ်အောင်လုပ်ရမယ်လို့ဒီလိုခေါ်တာနော်ပညာနဲ့လျှော့ချအဲ့ဒီမှာတတိပဌာန်သုံးပါးတတိပဌာန်ကျင့်စဉ်ကိုကျင့်ပါလို့ဆိုပညာကိုရအောင်ကျင့်တဲ့အကျင့်ကိုဆိုလို့အဲ့တော့ဒီနေရာလေးမှာပညာရအောင်ပညာဆိုတာဘာလဲလောကလူတွေကလည်းပညာနဲ့ခေါ်ကြတယ်ပေါ့ဒီနေရာမှာမြတ်စွာဘုရားဟောတဲ့ပညာဆိုတာဘယ်လိုဟောလဲတရားဓမ္မတို့ရဲ့သဘာဝအစစ်အမှန်သဘာဝလက္ခဏာပင်ကိုအနေထားကိုထိုးထွင်းသိတဲ့အသိဉာဏ်ကိုပညာလို့ခေါ်တယ်အဲ့ဒီပညာဟာအမှန်တရားကိုဖုံးကွယ်ထားတဲ့မောဟဆိုတဲ့မသိနိုင်တဲ့မသိတတ်တဲ့အရာကိုဖယ်ရှားပစ်တယ်အဲ့ဒီမသိတတ်တဲ့အရာကိုဖယ်ရှားနိုင်တဲ့စွမ်းအားရှိတယ်ဒီပညာဟာလောကီပညာလောကုတ္တရာပညာလို့စာပေကျမ်းကမှာနှစ်ခုခွဲတယ်သို့သောလောကီပညာဆိုတာစာဝတ်နေရေးသင်တဲ့ပညာမျိုးဆိုလိုတာမဟုတ်ဘူးဝိပဿနာကျင့်စဉ်ကိုကျင့်တာကိုလောကီပညာလို့ခေါ်တယ်လောကုတ္တရာပညာဆိုတာဝိပဿနာကျင့်စဉ်ကိုကျင့်လို့ရရှိလာတဲ့ဒီမဉ္ဇဉ်ဖို့ဉဏ်ကိုလောကုတ္တရာပညာလို့ခေါ်တယ်လောကီပညာနဲ့ဆိုတော့ဝိပဿနာပညာနဲ့ဝိပဿနာပညာကိုဖြစ်အောင်ပွားပြီးတော့မပညာဖို့ပညာကိုရနိုင်ပြီဆိုလို့ရှိရင်စိတ်ရဲ့ဖြစ်စည်းမှုတွေအားလုံးရှော့ချပြနိုင်တယ်လို့ဒီလိုဆိုရှော့ချရုံမြမကအားလုံးကိုဖယ်ရှားပြနိုင်တဲ့အတိုင်းအတာတစ်ခုရသွားအမြင့်ဆုံးပြောမယ်ဆိုရင်ဒီဝိပဿနာကျင့်စဉ်ကိုကျင့်လိုက်လို့မဉ္ဇဉ်ဖို့ဉဏ်ရသွားတဲ့ပုဂ္ဂိုလ်လမ်းဆုံးသွားတဲ့ယဟနာပုဂ္ဂိုလ်ဆိုတာစိတ်မှာဖြစ်စည်းမှုဆိုတာတခုမှမရှိတော့ဘူးစိတ်အလိုမကျမှုတွေဆိုတာလည်းတခုမှမရှိဘူးသဘာဝတရားကိုရှင်းရှင်းနားလည်သည့်အတွက်ကြောင့် mental impurity ဆိုတဲ့စိတ်ရဲ့အညစ်အကြေးတွေအလုံးသူ့မှာတန်ရှင်းသွားသည့်အတွက်ကြောင့်စိတ်ဓာတ်ကြမ်းခိုင်မှုမရှိတာတွေတခုမှမရှိတော့ဘူးယဟနာပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကြမ်းခိုင်သွားပြီအဲ့ဒါကြောင့်သူ့စိတ်ကိုသူနိုင်သွားပြီဘုန်းကြီးတို့တွေကကိုယ်စိတ်ကိုကိုမနိုင်ကြဘူးမနိုင်တာဘာကြောင့်မနိုင်တာတော့ဆိုရင်ခုနကစိတ်ရဲ့အညစ်အကြေးတွေရှိနေလို့ပဲရွှေမှာရွှေဒီပဂတိရွှေတစ်ခုကိုဒီရွှေထဲမှာရောနေတဲ့တတ္တုတွေကိုတန့်စင်အောင်မလုပ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီရွှေဟာကျွတ်ဆက်နေမှာပဲပရိနတောင်စားတဲ့လက်ကောက်တွေဆွဲကြိုးလေးတွေနမ်းဆွဲလို့မရဘူးဒါကြောင့်မို့လို့ရွှေကိုအညစ်အကြေးတွေကတန့်စင်အောင်လုပ်ရတယ်လှုပ်လာပြီဆိုရင်ရွှေဟာပျော့ပြောင်းပြီးတော့ရွှေစစ်ကြိုင်ကိုလို့တလို့ပုံသွင်းလို့ရထို့တူပဲလူတွေရဲ့စိတ်ထဲမှာခုနကပြောရတဲ့စိတ်ရဲ့အညစ်အကြေးတွေရှိနေသမျှကာလပတ်လုံးလူတွေဟာဘယ်တော့မှဒီကိုယ်စိတ်ကိုကိုပုံသွင်းလို့မရနိုင်ဘူးစိတ်ရဲ့ဒီဖန်ဆည်းမှုနောက်မှာလူတွေဟာတောကဆိုတာတွေနဲ့လိုက်ပြီးတော့နေကြရတယ်အဲဒါကြောင့်မလို့စိတ်ဖြစ်စည်းမှုကိုလျှော့ချတဲ့နိလန်းဆိုတာတခြားမဟုတ်ဘူးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့သမထကျင့်စဉ်နဲ့ဝိပဿနာကျင့်စဉ်ဓမ္မလူမျိုးတွေပြောတဲ့တရားအထုတ်ခြင်းပဲဖြစ်တယ်ပေါ့အဲ့ဒီတရားဓမ္မအထုတ်တာကိုဘယ်ပုံအထုတ်ကြမလဲတရားအထုတ်တဲ့အခါမှာနိလန်းနှစ်သွယ်ရှိတယ်တရားအထုတ်ပြီးဆိုတာနိလန်းနှစ်သွယ်တရားအထုတ်ခြင်းရဲ့အနှစ်သာရဘာလဲလို့ဆိုလွင်မားနေတဲ့မိမိစိတ်ကလေးကိုတည်ငြိမ်အောင်လုပ်ခြင်းကတစ်ခုမှန်ကန်စွာသဘာဝတရားတွေကိုသိအောင်ကြိုးစားခြင်းကတစ်ခုလွင်မားနေတဲ့စိတ်ကလေးကိုထိမ့်သိမ်းဆောက်ရှောက်တယ်တည်ငြိမ်သောအောင်လုပ်တယ်ဆိုတာကိုသမထကျင့်တယ်လို့ခေါ်အမှန်ကန်သိအောင်
ပညာစွမ်းဆောင်မှုတွေကိုတိုးတက်အောင်လုပ်တယ်ဆိုတာဝိပဿနာတရားအထောက်ထားလို့ခေါ်တယ်အဲ့တော့ဒီနေရာမှာသမာဓိနဲ့ဝိပဿနာသမထနဲ့ဝိပဿနာသမထဆိုတာစိတ်လွယ်မှားနေတာတွေကိုထိမ့်ပေးတဲ့သဘောသမာဓိစွမ်းဆောင်မှုနောက်ဝိပဿနာဆိုတာကြတော့အမှန်အကန်သိပြီးတော့စိတ်ရဲ့အညစ်အကြေးတွေကိုလုံးဝတွန်းလှန်ပြစ်နိုင်တဲ့သဘောသမထကစိတ်ရဲ့အညစ်အကြေးတွေကိုခိတ္တခဏဖယ်ထားနိုင်တယ်တန့်ထားနိုင်တယ်သို့သောပညာလိုဖယ်ရှားပြီးတော့မပြစ်နိုင်ဘူးပညာကမှစိတ်ရဲ့အညစ်အကြေးတွေခုနပြောတယ်စိတ်ရဲ့ဖိစီးမှုတွေကိုလုံးဝဖယ်ရှားပြစ်နိုင်တယ်ဒါကြောင့်မို့ဒီကနေ့ဝိပဿနာကျင့်စဉ်လေးကိုအချင်းချုပ်ကလေးပြောရမယ်ဆိုလို့ရှိရင်နော်ဝိပဿနာဆိုတာပညာကိုပြောတာအဲ့ဒီဝိပဿနာအကျင့်ကိုကျင့်ပြီဆိုလို့ရှိရင်နိလန်းနှစ်သွယ်နဲ့ကျင့်လို့ရတယ်ဝိပဿနာကိုတိုက်ရိုက်ကျင့်တဲ့နည်းရှိတယ်ဝိပဿနာကိုသမထကျင့်ပြီးတော့မှသမထကနေအခြေခံပြီးတော့ကျင့်တဲ့နည်းရှိတယ်အဲ့ဒီနိလန်းနှစ်သွယ်ပဲဘယ်နည်းလမ်းပဲဖြစ်ဖြစ်ဟာနည်းကမှန်တယ်သူနည်းကမှားတယ်လို့ညင်းစရာအကြောင်းမရှိဘူးနည်းလမ်းနှစ်သွယ်နဲ့ကျင့်လို့ရတယ်နော်ဘယ်နည်းလမ်းနဲ့သွားသမထကျင့်စဉ်ကိုအရင်ကျင့်ပြီးတော့ဝိပဿနာကိုကျင့်ရမှာဝိပဿနာကတော့မကျင့်မဲနေလို့မရဘူးမဉဏ်ဖွဉဏ်ရဖို့ပညာမှလမ်းဆုံးတာဖြစ်တော့ကြောင့်ဝိပဿနာဆိုတဲ့ပညာတိုးတက်အောင်ကြိုးစားအထောက်အောင်ဖြစ်တယ်အဲ့ဒီဝိပဿနာပညာကိုချင့်ကပ်တဲ့အခါမှာသမထနဲ့ချင့်ကပ်မလားသူ့ကြည့်တိုက်ရိုက်သွားမလားဒီနှစ်ခုပဲရှိတယ်နော်ဒီနှစ်ခုပဲရှိတယ်သမထကိုအရင်ကျင့်ပြီးတော့သမထအခြေခံပြီးတော့ဝိပဿနာနဲ့သွားလို့ရတယ်အဲ့ဒါကိုသမထပုပ္ပင်ကမဝိပဿနာလို့ခေါ်တယ်သမထကရှေ့ကသွားတယ်ပြီးတော့မှသမထအခြေခံပြီးဝိပဿနာကျင့်ကိုကျင့်တယ်ဒါကနိလန်းတစ်သွယ်နောက်တစ်ခုကတော့ဝိပဿနာပုပ္ပင်ကမဆိုဝိပဿနာကိုဓာရိုက်ကျင့်တဲ့နည်းခေါ်တယ်ဝိပဿနာကိုဓာရိုက်ကျင့်တဲ့အခါမှာသမထကိုအခြေမခံဘူးလို့ဆိုတာသမာဓိကိုအခြေမခံဘူးလို့ပြောတာမဟုတ်ဘူးသမထကိုအခြေမခံဘူးတခါတည်းရန်သမထနဲ့သမာဓိနဲ့ကွဲပြားခြားနားမှုလေးကိုသိရသမထဆိုတာ technique ကိုပြောတယ်တခါတည်းကသမာဓိကိုပြောတယ်ဝိပဿနာကျင့်လည်းပဲသမာဓိလိုတယ်အ ਨੇ ဆုံးဝိပဿနာကျင့်ပြီဆိုရင်ခဏိကသမာဓိနဲ့သွားရမယ်လို့ဒီလိုဆိုဝိပဿနာကိုတိုက်ရိုက်ကျင့်ရင်ခဏိကသမာဓိနဲ့သွားတယ်သမထကျင့်ပြီးမှဝိပဿနာကျင့်တယ်ဆိုတာသမထကိုဥပ္ပစာရသမာဓိဆိုတဲ့အဆင့်ဇာန်တော့မရောက်ဘူးသို့သောဇာနာကတ်သွားတယ်ဇာနာကတ်သွားတဲ့သမာဓိကိုဥပ္ပစာရသမာဓိလို့ခေါ်တယ်ဇာန်ထိအောင်ရောက်သွားလို့ရှိရင်အပ္ပနာသမာဓိလို့ခေါ်တယ်အဲ့ဒီသမထကျင့်စဉ်ကိုဇာန်အဆင့်မရောက်ခင်မှာလဲဝိပဿနာလမ်းကိုကူးလို့ရတယ်ဥပ္ပစာရသမာဓိကနေဝိပဿနာကိုကူးသွားတယ်တော့မဟုတ်ဥပ္ပစာရကိုကြော်ပြီးတော့အပ္ပနာသမာဓိရောက်သွားပြီဇာန်ရတယ်ဇာန်ရပြီးတဲ့အခါကျတော့မှသမထကိုသွားဒီနိလန်းနှစ်သွယ်ပေါ့ဥပ္ပစာရသမာဓိနဲ့ဝိပဿနာကူးတယ်အပ္ပနာသမာဓိနဲ့ဝိပဿနာကူးတယ်အဲ့ဒါသမထပုပ္ပင်ကမဝိပဿနာလို့ခေါ်တယ်သမထရှိသွားရှိပြီးတော့သမထကိုအခြေခံပြီးတော့ဝိပဿနာအထုတ်တယ်ဥပမာမဲ့ထွက်လေဝင်လေမှတ်ပြီးတော့စိတ်တွေတည်ငြိမ်အောင်လုပ်တယ်ဇာနာကတ်သွားသည်ထီအောင်ကြိုးစားတယ်စိတ်တွေဟာတည်ငြိမ်သွားတယ်သမာဓိတွေကောင်းလာအဲ့ဒီသမာဓိကနေပြီးအခြေခံပြီးတော့ဝိပဿနာကိုကျင့်တယ်တော့ဘုအာနာပါနကျင့်ရင်ကနေပြီးတော့ဇံရသွားတယ်ဇံရသွားတဲ့အခါမှာအဲ့ဒီဇံကိုအခြေခံပြီးတော့ဝိပဿနာကိုသွားတယ်ဒါကသမထကိုအရင်ကျင့်ပြီးတော့ဝိပဿနာသွားတဲ့နည်းဝိပဿနာကိုတိုက်ရိုက်သွားပြီဆိုတဲ့အခါကျတော့ဝိပဿနာရဲ့အာယုံကဘာလဲလို့ဆိုရင်ခန္ဓာ၅ပါးယုံနာတရားပဲကိုယ်တဏ္ဍာမှာရှိတဲ့ယုံနဲ့နာကိုယ်တဏ္ဍာမှာရှိနေတဲ့ယုံနဲ့နာတွေကဖြစ်စေယုံနဲ့တွေကိုကြည့်ပြီးတော့ထိုယုံနဲ့တွေအပေါ်မှာမမြဲတဲ့သဘောဆင်းရဲတဲ့သဘောယုံနဲ့ရဲ့သဘာဝလက္ခဏာကိုအရင်သိအောင်ကြိုးစားတယ်
ရုပ်ရဲ့သဘာဝလက္ခဏာကိုယင်သိအောင်ကြိုးစားမယ်နာမ်ရဲ့သဘာဝလက္ခဏာကိုယင်သိအောင်ကြိုးစားလူရဲ့တဏ္ဍာမှာကိုယ်တကူလုံးကိုရှာကြည့်ယုံနဲ့နာကလွဲရင်တခြားမရှိဘူးတရားဝါဆိုတာမရှိဘူးဒီယုံနဲ့နာနှစ်မျိုးပဲလို့ဒီလိုကွဲပြားခြားနားသွားသည့်ထိအောင်ရှေးဥစွာကျင့်တယ်အဲ့ဒီဒေါ်ရိုက်သွားတာကြတော့ခဏိကသမာဓိလို့ခေါ်တယ်ဖြစ်ပေါ်လာတဲ့ရုပ်တရားပေါ်မှာဖြစ်ပေါ်လာတဲ့ရုပ်တရားနံတရားတွေပေါ်မှာခဏမြတ်တည်ထသွားတဲ့သမာဓိကိုခဏိကသမာဓိအဲ့ဒီအာယုံလေးပေါ်မှာအခိုက်တန့်လေးတွေဖြစ်ခိုက်ကလေးမှသိလိုက်တယ်ပြတ်သွားတဲ့အခိုက်ကလေးမှသိလိုက်တယ်အဲ့ဒါလိုဖြစ်ခိုက်ချုပ်ခိုက်ကလေးတွေကိုသိနေတဲ့အတိသမာဓိလေးကိုအခြေခံပြီးတော့ကျင့်တာဒါကဝိပဿနာတိုက်ရိုက်သွားတဲ့နည်းလို့ခေါ်တယ်အဲ့တော့ခဏိကသမာဓိဆိုတာဝိပဿနာသွားတဲ့သမာဓိကိုပြောတာနာဟိခဏိကသမာဓိဝိနာဝိပဿနာမနာမတံမွယ်တိသမထမကျင့်မဲနဲ့ဝိပဿနာကိုတိုက်ရိုက်သွားတယ်လို့ဆိုတဲ့နေရာမှာခဏိကသမာဓိတော့ပါရမယ်တဲ့လို့ဆိုလို့နော်ခဏိကသမာဓိဆိုတော့သိတဲ့အခိုက်ကလေးတွေမှာဖြစ်ပေါ်လာတဲ့ဉာဏ်တိုက်ရိုက်ကိုသွားတာအဲ့ဒီဉာဏ်နဲ့ရှုလိုက်တဲ့အချိန်လေးတွေမှာတည်ငြိမ်သွားတဲ့သမာဓိလေးကိုဆိုလိုတယ်သူအဲ့ဒီခဏိကသမာဓိနဲ့သွားတဲ့နည်းအဲ့ဒါလို့တရားအထုတ်ခြင်းဟာနိလန်းနှစ်သွယ်ရှိတယ်ဒီနိလန်းနှစ်သွယ်ဟာဘာထူးတယ်လဲလို့မေးလို့ရှိရင်စာပေကျမ်းကမှာဥပမာပေးထားတာရှိတယ်သမထကျင့်ပြီးတော့ဝိပဿနာကျင့်တာကဘာနဲ့တူတော့ဆိုရင်ဟိုဘက်ကန်းတကန်းကိုကုတဲ့အခါမှာလှေတို့သင်္ဘောတို့နဲ့ကူးတာနဲ့တူတယ်တက်တက်တာကသွားဝိပဿနာတိုက်ရိုက်သွားတဲ့လူကြတော့ရေထဲမှာလက်ပစ်ကူးသွားတာနဲ့တူတယ်နော်ဝိပဿနာကြတော့လက်ပစ်ကူးသွားတိုက်ရိုက်သွားတဲ့နည်းပေါ့အဲ့တော့ဘယ်ကပိုတက်တာတော့ဆိုသမထကျင့်ပြီးဝိပဿနာကျင့်တာပိုတက်တာတယ်လို့ပြောအောင်တက်တာခိုးခြင်းလို့ရှိရင်နော်အဲ့တော့ဝိပဿနာသမထအရင်ကျင့်ပြီးမှဝိပဿနာကျင့်တာဟာလှေစီးပြီးတော့ဟိုဘက်ကကူးတာလို့ဝိပဿနာကိုတိုက်ရိုက်ကျင့်လို့ရှိရင်လည်းလက်ပစ်ကူးသွားတယ်လို့ရေထဲဆင်းကူးသွားတာနဲ့တူတယ်လို့ဒီလိုစာပေကျမ်းကမှာဥပမာပေးထားဘာဖြစ်လို့လဲဆိုရင်သူကသမာဓိကိုတီးခြားထူထောင်မှုမပြုဘဲနဲ့ဝိပဿနာကိုတိုက်ရိုက်သွားတာဝိပဿနာတိုက်ရိုက်သွားတာဉာဏ်နဲ့ပဲသွားတယ်အဓိကကတော့ဉာဏ်ပဲအဲ့တော့ဒီလိုသမထကျင့်စဉ်ဝိပဿနာကျင့်စဉ်ကျင့်နေတာကိုပဲတရားထုတ်တယ်လို့ခေါ်တယ်နော်ခရီးတရားထိုင်တယ်နဲ့ပြောထိုင်မထိုင်တရားကျင့်တယ်ဆိုတာတရားထုတ်တယ်ဆိုတာကိုယ်တဏ္ဍာမှာသမာဓိတရားတွေဖြစ်ဖို့ပညာတရားတွေဖြစ်ဖို့ကြိုးစားအထုတ်ခြင်းပဲဒါကိုဆိုလိုတယ်ပေါ့အဲ့တော့ဝိပဿနာကိုသွားတဲ့အခါမှာသမထကသွားတာရှိတယ်ဒီဝိပဿနာတိုက်ရိုက်သွားတာရှိဒီနီလန်းနှစ်သွယ်လုံးဟာကျင့်လို့ရတယ်လို့ပဲဒီလိုမှအငြင်းပွားစရာအကြောင်းမရှိဘူးဝိသုဒ္ဓိမက်မှာလည်းဒီလမ်းနှစ်သွယ်ကိုပြထားတာရှိတယ်တခါဓမ္မဒါယတာသုတ်အထက်ကရာမှာဆိုရင်ဘာဝနာနယဆိုပြီးတော့ဟောထားတဲ့ထဲမှာနော်ယောဂီပုဂ္ဂိုလ်ဟာတချို့ယောဂီပုဂ္ဂိုလ်ဟာတဲ့သမထကိုအရင်ကျင့်တယ်တဲ့ကျင့်ပြီးတဲ့အခါမှာအဲ့ဒီသမထထဲမှာပါတဲ့နံတရားတွေကိုရှုပြီးတော့ဝိပဿနာသွားတယ်ဒါကတနည်းတချို့သောယောဂီပုဂ္ဂိုလ်တွေကြတော့သမထကိုလုံးဝမသွားဘဲနဲ့ဝိပဿနာတိုက်ရိုက်ကျင့်တယ်တဲ့ဒီလိုနီးနှစ်နီးပြထားတာရှိတယ်ပေါ့အဲ့တော့ဘယ်နီးနဲ့ပဲသွားကိုယ်အစဉ်ပြေတဲ့နီးနဲ့သွားအဓိကကတော့ဝိပဿနာကိုသွားဖို့အဓိကပေါ့နော်ဝိပဿနာရမှအထုတ်နိုင်မှသူကမဉ္ဇဉ်ဖွဉ္ဇဉ်ဆိုတာပေါ်မှာကျင့်ရတာဆိုတာသမထနဲ့ဝိပဿနာနှစ်ခုပဲကျင့်ရတယ်မဉ္ဇဉ်ဖွဉ္ဇဉ်ဆိုတာကျင့်ရတဲ့အရာမဟုတ်ဘူးဝိပဿနာကျင့်ရင်ကနေပြီးတော့ရရှိလာတဲ့အရာသာဖြစ်တယ်ပေါ့ဒါကြောင့်မို့အတိတ်မဲ့လို့ခေါ်တာပေါ့ရရှိလာတဲ့အရာပဲဖြစ်တယ်အဲ့ဒီတော့ဝိပဿနာတရားကျင့်ခြင်းဟာဘာအကျိုးရှိတာတော့ဆိုခုနပြောတဲ့စိတ်ဖိစီးမှုကိုလျှော့ချတဲ့နည်းတစ်ခုမြတ်စွာဘုရားပေးတာစိတ်ဖိစီးမှုကိုလျှော့ချလိုက်တယ်အဲ့ဒီစိတ်ဖိစီးမှုကိုလျှော့ချခြင်းအပြင်ဝိပဿနာအကျင့်ဟာ
Takurido Nila Mel so Vipasana a gem, Machemene, Sipisi Musu, Shoja Naimu, the Chan Nila Mashivu, Tajamu, Yosaf Yaga, Ma the Divitana Doma, Eka Yeno, Ayam Bakery, Meko, Tadana, Withodia, Toka, Pretty one, and Tomatica Maya. Tarawadi Senjevu, Toka, Pretty Wasure, Sipisi Muri, the Lomyao Naimosura, Takurido Nila Me, T Nila Neve. Alone Noya. Error the Libitan Love, Pio, the Chani Neve, Pio, the Sapi Sibu, Shochar and Liha, the Kurido Nila Method, the Vipatana Jensen, the Mata Jensen, Eri Jensen Neve, Toyama, the Chani Lamashibu, Tajamo, Sendaribo Dramatega, Yasaviago, Shoutare Kama, Pepoko Vepi, Payave Pipi, Yana Vepi. Pisika Buddha Vepi, Namia would say, Trappo Yatwa, Bogurai Ha, Namadika Parose, Niverana, Teyago Pesha, Pane Pesha, Tamarine Pesha, Niverana Sura Gamgo, Ionu, Lugene City, Tanari, the God, Luba Mayare, Kama Dodari, Kamisanda, Javara. Louis, Lura Yaloshin, Loba, Lura Mayare, Kapyabara, Toda. Eri Nakupian. Say, Kaunet Loboma, say Artatamu, Yoja, Tina Meda. Say Leluan, say Pubanye, Odessa Cocosa, Tani Apsiche, Wisaga's house. Dini Verana Diariha, Atheniangu, Abio Dwasi. Eri Niverana Diari with Tamari Swan Ane, Feshayame. Say good. The Divita Lemio Ayomoma Seiko Saitabi wasn't Konabago, Kotanama, Dopala, Josa Atom. Erin Niga Lueviro, the Chani Mishibu, Visica Boda, Shemiadi, Visica Boda, Pitara di Lame, Yahana Pitara di Lame, Yasabiadi, Goromia Kure, Payapit, the Yotale di Lansene, Niverana, Pesaje. The Divita Ayomama Seiko Saitabi, the Pusen Konabao, Pamia Atochin Sore, Tinangan, Luebido, Sapi Muri, who Shochana and Nilan Loam Shimure, Tajamu. Buddhist way of stress reductions are Tavatachins and Everybadana Jinsing, which is a Joko Atochena Pite Sura, Alono, Burabada, Winduros in Dishi Nalevi. Mimiro Guama, say Toga King in Shin Nijanoshin, Tichin Sengo, Chinjan Joko, Ato Champion Darling, Mimiro ye, Sinalo, Echamu, Yashin Sura, Cozy, the Wajabi, Chinjan Joko, Ato Naya Basik on the D.